ကဲအားလုံးပဲမင်္ဂလာပါအာဒီဗီဒီယိုမှာကျွန်တော်တို့အာအမေးအရမ်းများတဲ့ဟာလေးတစ်ခုကိုထပ်ပြီးတော့ဖြေကြပေးပါမယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဓာတ်ဝတ်ပေါ့နော်ဓာတ်ဝတ်ကိုဘယ်လိုမျိုးဝင်ရောက်လို့ရမလဲပေါ့နော်ပြီးကြရင်ဓာတ်ဝတ်အကြောင်းလေးနည်းနည်းရှင်းပြမယ်နောက်ပိုင်းမှာလည်းကျွန်တော်တို့အာဓာတ်ဝတ်ထဲဝင်တဲ့ပုံစံပါမယ်ပေါ့နော်အရင်ဆုံးပြောချင်တာကအာကြိုက်တဲ့ဗီဒီယိုရှာကြည့် Facebook မှာရော YouTube မှာရှာကြည့်လိုက်နော်အဲ့ဓာတ်ဝတ်အကြောင်းပြောပြတဲ့ဗီဒီယိုတွေက knowledge sharing လုပ်တာထက်ဟို6လတ်နဲ့အရာလိုမျိုးဖြစ်နေတယ်။တော်တော်များများတွေ့ဘူးလေမယ်။ဓာတ်ဝတ်ဆိုငါတို့ဝင်မကြည့်နဲ့ဝင်ကြည့်ရင်စောင်းရနေများတယ်။နော်။ပြီးကြရင်အဲ့ထဲဝင်ပြီးတော့ဟိုဘာဖြစ်သွားလဲနော်။ဘဝဇာကြောင်းတွေလောက်ပြီးတော့ပုတ်ခရိုက်လောက်ပြီးတော့တင်နေတဲ့ဟာတွေလည်းရှိတယ်ပေါ့နော်။ဓာတ်ဝတ်ဆိုတာတကယ်တော့ဘာမှတော့မဟုတ် Jordan browser တစ်ခု sand engine တစ်ခုပဲပေါ့နော်။ပြီးတော့ website တွေပေါ့။ဒါလေးပဲအဲ့ဒါကိုသူကဘာတွေအကြီးကြီးကြီးလောက်ပြီးတော့ဓာတ်ဝတ်ဆိုတာဘာဖြစ်တယ်ဒုစရိုက်လောကကြီးလောက်တာမင်းတို့သွားမဟုတ်ဝင်နေဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးပြောတော့အဲ့လိုမျိုးပြောရပြီတော်တော်များများတွေ့ဘူးလေမယ်နော်အဲ့ဒါကြောင့်ကျွန်တော်ဒီမှာဓာတ်ဝတ်ဆိုပါတယ်နဲ့ပြောပြပေးမယ်ဓာတ်ဝတ်ကိုကျွန်တော်2009ခုနှစ်လောက်ကစပြီးတော့တည်ထောင်ခဲ့ဒါပေမဲ့သူ့ရဲ့ရက်အတိကျတော့ဟိုမတိရဘူးပေါ့နော်တည်ထောင်တဲ့လူကကျွန်တော်ဒီအိုင်းဟက်ကာတွေကတည်ထောင်လာတာမဟုတ်ဘူးအမေရိကန်အစိုးရအနေနဲ့ဓာတ်ဝတ်ကို top sorry အဲ့ဒီဓာတ်ဝတ်ကိုအဆက်လုပ်ဖို့တော့ကျွန်တော်တို့ဘယ်လိုပြပြမလဲ top browser ပေါ့ငါတို့ဓာတ်ဝတ်ကိုသွားမယ်ဆိုရင်ငါတို့ top browser နဲ့လုပ်ရတော့အဲ့ဒီ top project ပေါ့နော်အဲ့ဒီ top project ကိုတည်ဆောက်လိုက်တယ်ပေါ့နော်ပြီးဆောက်လိုက်တဲ့အခါမှာနောက်ပိုင်းတော့ဘယ်လိုတွေဖြစ်သွားလို့ဒီ public ကိုရောက်လာလဲတော့မသိဘူးအမှန်တကယ်အဲ့ဒါကြီးအဲ့ဒီ top browser ပေါ့နော် top browser အဲ့ top browser ဆိုတာကအဲ့ဒီစက်တက်ကနေတုံးမှုတထွင်ထားတဲ့ဟာဒါပေမဲ့သူက public ကိုရောက်လာတယ် public ကိုရောက်လာတဲ့အခါမှာနည်းနည်းဟိုနောက်ပိုင်းကျတော့နည်းနည်းမကောင်းတာလုပ်တဲ့လူတွေပုံများလာတယ်ပေါ့နော်အဲ့ဒီ top browser မှာပေါ့နော်ပြီးတော့ဘာလဲဆိုတော့သူကဟို layer encryption system နဲ့တွားတာနော်ဘယ်လိုပြောရမလဲ IP trace လိုက်လို့မရဘူးခြေရခံလို့မရဘူးအဲ့ဒါကြောင့်ဟို public ကိုရောက်လာတဲ့အခါမှာမကောင်းတာလုပ်တဲ့လူတွေကပို့ပြီးတော့တုံးလာကြတယ်ဗောနော်အမှန်တကယ်ကအဲ့ဒါကစစ်တပ်မှာတုံးမှုအတွက်လုပ်ထားတဲ့ project တစ်ခုဗောနော်အမှန်ငါတို့ပထမဆုံးပြောပြရရင်ငါတို့ရဲ့အဲ့ဒီဓာတ်ဝတ်ဆိုတာကဘယ်လိုပြောပြရမလဲငါတို့ဟိုပုံမှန်ဆိုငါတို့ဒီမှာစမ်း engine တွေမှာ Google တို့ဘာလို့နှိမ့်စင်ငါတို့တုံးနေတဲ့ဟာတွေကအဲ့ဒါကို server web လို့ခေါ်တယ်server web ရဲ့ percent က 4% ရှိတယ်နော်ပြီးကြရင်အဲ့ server ရဲ့အောက်မှာ dwet ဆိုတာရှိတယ် dwet ကကြတော့ 90% သူက dwet ကအများဆုံးပဲ dwet ကအများဆုံးပဲပြီးကြတော့ dwet က 10% ရှိတယ်နော်တချို့ ठी နေကြတာကအဲ့ server ဝယ်ပြီးရင် dwet ကိုလာထင်ကြတာဟို server က 4% dwet မှာ 97% အဲ့လိုမဟုတ်နော် dwet မှာကအများဆုံးပဲအဲ့ဒီငါတို့ရဲ့အဲ့အလဲပေါ့ dwet မှာကဘာလို့လုပ်ရလဲဆိုဘာရှိလဲပေါ့ဘာရှိလဲဆို dwet မှာလုပ်လို့ရတာတွေကနော်သူရဲ့information တွေပါပဲတကယ်တော့ဟိုကွာဥပမာပြပြငါတို့ဝင်ကြည့်လို့မရတဲ့ website တွေရှိနေမယ်ဥပမာငါတို့ကြောင်းဟိုကြောင်းနဲ့တက်ဆိုင်တဲ့ website တို့ပေါ့နော်ဒီကြောင်းသားတွေပဲငါတို့ဝင်ကြည့်လို့ရမယ့် website တို့နော်အဲဆရာဝန်တွေတုံးတဲ့အဲဆေးမတန်းတွေထားတဲ့ website တွေပြီးကြရင်ဘယ်လိုပြပြအောင်လဲအဲ့ဒီပေါ့ကွာတခုခုငါတို့ဝင်ကြည့်ခွင့်မရတဲ့ website တွေပေါ့အဲ့ website တွေကိုငါတို့ပုံမှန် server web မှာရှာလိုက်တဲ့ခါကျငါတို့ဝင်ကြည့်လို့မရဒါပေမဲ့အဲ့ဒီ URL ကို copy ကူပြီးကြရင်အဲ့ဒီဒီဝတ်မှာပေါ့နော်ဒီဝတ်မှာတွားပြီးတော့အယူအကို paste လုပ်လိုက်မယ်ဆိုရင်အလား website တွေဝင်ကြည့်လို့ရပါတယ်နော်ဒါပေမဲ့မင်းတို့ဝင်ကြည့်ရတယ်တိတ်တိတ်မှာမဟုတ်နော်အတော်တော့ top browser ကိုတုံးပြီးတော့ဝင်မှာဆိုတော့သူ့မှာက encryption system နေ VPN တွေပါလာပြီးဒါအဲ့ဒါကြောင့်ကိုယ်တိတ်မှာစိတ်ပူစရာမလိုနော်ပြီးတော့တခုဟိုထောက်ပြစရာလည်းရှိသေးတယ်အဲ့ဒါဘာလဲဆိုအဲ့ဒီတော်တော်များများပေါ့နော်ဟိုဘာလဲဓာတ်ဝတ်ကအရှိမသူရှေ့ကနောက်စကားနဲ့မညီတာကိုပြောပြပါအဲ့ဒီမှာကြာသူတို့ကဓာတ်ဝတ်ဆိုတာကเนาะVPN နေဘလောက်ခံထားတယ်เนาะ Encryption System နေလောက်ထားတယ်เนาะအဲ့လိုက်တောင်လောက်ထားရဲ့ဒါနဲ့သူတို့ကဘာလို့မဝင်ခိုင်းတာလဲဥပမာကွာငါတို့ကြည့်နေတဲ့လူကဝင်လိုက်တယ်ဘာဖြစ်လဲဟုတ်တယ်မလားမင်းကဘယ်သူမှဖင်လာမချောက်ဘူးရှင်းရှင်းပြောပြတာအမှ VPN နေရောเนาะအမှ Encryption System နေရော VPN ဆိုလဲငါတို့ဒီမှာဟိုမြန်မာနိုင်ငံမှာ Facebook ban ရတယ်အမှ VPN တက်ခုတုံးတယ်အဲ့ဒါတော့မှငါတို့ location trace လိုက်ရတာဟိုအရန်ခက်ခဲသွားတာ VPN တက်ခုခံလိုက်ပြီဆိုတာအဲ့ဒီဟိုတော့တဲ့တော့ browser ထဲမှာဆိုရင်သူကဘယ်လိုပဲပါ VPN အနည်းဆုံး3လေးလုံးမယ်ပြီးကြရင် encryption system တွေပါသေးတယ်အဲ့လိုမင်းကိုတိဖို့ကလုံးဝမဖြစ်နိုင်အောင်အဲ့ဒါကြီးကိုဘာလို့ဝင်မကြည့်ခိုင်းတာလည်းနည်းနည်းစဉ်းစားလို့မရဘူးပေါ့နော်ဝင်ကြည့်ရတော့ဘာဖြစ်ဘာမှမဖြစ်ဘူးလေဝင်မကြည့်တာမင်းကဘယ်သူကဘာလို့မှမဟုတ်လို့လေရှင်းရှင်းပြောပြပါเนาะအဲ့လိုမျိုးဟို6လမ်းလေးဟာတိတ်မကြိုက်ဘူးပေါ့နော်ဒီဟာအမှောင်အမှန်တိုင်းပြောသူတို့လည်းတုတ်လှုပ်ဖို့လားဆိုဘာမှလည်းလှုပ်ဖို့လည်းမဟုတ်ဘူးစောက်ပွေ6ပြောပြနော်โอเคเนาะအဲ့ဒီ top browser ကိုတော်ဝင်တာနဲ့အဲ့ဒီဒီမှာက VPN
တုံးစရာမလိုအမှသူက VPN အော်တိုပါပြီးတချို့တွေကမေးကြတယ်အော်တော့ဘရောက်ဆိုတော့ VPN ထက်ခံအောင်မှာထက်ခံရအောင်မှာလာပေါ့အဲထက်ခံရင်လည်းကောင်းတယ်ဒါပေမဲ့အဲ့ထဲမှာလည်း default အနေနဲ့ VPN နေပါပြီးသားဒါပေမဲ့ပို့ပြီးတော့ connection နှေးရမယ် VPN နေအရင်အများတော့ connection ကနေတော့နှေးတယ်အဲ့ထဲမှာတုံးရပါတော့အဲ့ဒါမှာကိုကနေပြီး VPN ထက်ခံဆိုရင်တော့တော်တော်လေးမယ်တုံးရဥပမာငါတို့ deep web တွေပါရှိအဲဒီဝက်တွေပါခုနကဒီဝက်ပါဒီဝက်က 90% ဆိုတော့ဒီဝက်တွေပါဒီမှာလဲအဲမင်းတို့ prone site တွေပါတချို့ဟာတွေ VIP site တွေပါဝင်ကြည့်လို့မရအောင်အဲ့ဒီအဲ့ URL ကို copy URL ကို copy ကူပြီးကြရင်အဲ့ဒီဒီဝက်မှာသွားပြီးတော့ paste လုပ်ကြည့်လိုက်အဲ့ဒါဝင်ကြည့်လို့ရတယ်နော်ဟိုတက်ဝက်ကတော့သူ့ရဲ့ဟိုပါလဲ domain ကမတူတော့သူ့ရဲ့ domain က .onion တော့တာ .onion နဲ့ဆုံးမှာတက်ဝက်ကိုရောက်တာပေါ့နော်အမှန်တခုပြောပြနေတာရှိသေးငါတို့ဟို top browser ကို down လိုက်တယ်နော်အဲ့မှာ top browser လေးဝင်ရတာလည်းအဲ့ဒါကြီးအဲ့မှာရှာနေတဲ့ဟာတွေကတက်တက်ကိုစန့်အင်ဂျင်တုံးတာ top browser ကိုတုံးပြီးတော့ငါတို့ရှာနေတဲ့ဟာတွေကအဲ့ဒါ deep web မှာပဲရှိနေသေးတယ်တကယ်တမ်း top web ကိုရောက်တာ dot onion နဲ့ဆုံးမှာအဲ့ဒါက top web asset လို့ခေါ်တယ် top web asset ကအဲ့ဒီဟာနဲ့သွားရှာလို့မရအောင်အဲ့ဒီ top browser လေးမှာသူ့ကိုရှာတဲ့စန့်အင်ဂျင် site တခုရှိသေးတယ်နော် စန့်အင်ဂျင် site တွေရှိသေးတယ်အဲ့ဒါနဲ့ရှာမှ top web ကိုရောက်မယ်ပေါ့နော် okay နော်အဲ့ဒါဆိုရင်နည်းနည်းလေးရောတည်သွားတယ်နည်းနည်း practical ပြမယ်နော်ပြန်ပြောစီရတော့ပါဘာမှမကြံတော့ပါဒီမှာရေးမှတ်ထားတာပြောဖို့ဘာကြံကြံခဲ့မှာဆိုလို့ပေါ့နော်အဲ့ဒီဟိုတီထွင်ခဲ့တဲ့လူကတော့၃ယောက်လူကတီထားတယ်ဒါပေမဲ့တိတ်မတီကြဘူးပေါ့နော်ကိုယ့်ဘက်ကိုပဲရှာပတ်ကြည့်လိုက်ပါတော့အဲ့တမိုင်းကြောင်းတော့နည်းနည်းမတီဘူးကျွန်မနီးပညာဘက်ကနေပြောမှာဆိုတော့ပေါ့နော် okay အပြီးတော့ onion ပေါ့နော် dot onion နဲ့ဆုံးမှာပြီးဒါပြောဖို့ပါအဲ့ onion ဆိုတာလဲကြက်သွန်နီကိုပြောတာဘာလို့အဲ့လိုမျိုးပြောရလဲဆိုတော့ကြက်သွန်နီကအလွှာကြီးအများကြီးပဲလေသူ့ကိုတင်းစားကြီးပြောလိုက်တာနော်ငါတို့မှလည်း encryption system layer encryption system နဲ့ရှိရတဲ့အတွက်ကြောင့်သူ့ရဲ့ domain ကို .onion ဆိုပြီးတော့တင်စားပြီးတော့ပေးလိုက်တာပေါ့နော် .onion နဲ့ဆုံးမှာ dot website ဖြစ်ပါတယ်နော်ဒီတိုင်းဟို top browser ကို down ပြီးတော့တုံးတာနဲ့ dot web တွေရောက်သွားမှာမဟုတ်ဘူးပေါ့နော်အဲ့ဒါနည်းနည်းသိတိုင်းရပြီပြီးတော့ဝင်ကြည့်လို့ရတယ်ပြီးကြရင်ဘယ်လိုဝင်ရမလဲစက်ကြည့်လိုက်ရအောင် okay okay အဲ့တော့ငါတို့ dot web ထဲကိုဝင်မယ်ဆိုရင်အဓိကသူ့ရဲ့ lower chat အနေနဲ့ငါတို့ top browser down တာပဲပေါ့နော်ဒီဟိုကတောဆိုပြီးတော့သွားထောင်းလိုက်ပါတော့ဖုန်းမှာထောင်းတော့ပို့ပြီးတော့မြင်တယ်သူ့ရဲ့ official site ကမနှက်ကဝင်ကြည့်ရဘန်းလာလားမသိဝင်ကြည့်လို့မရဘူးငါကျွန်တော်အသက်ထောင်းဖို့ဒါပေမဲ့ထောင်းလိုက်ရောကျွန်တော် VPN ခံပြီးတော့လောက်ရမှာဆိုတော့လှုပ်လို့အဲ့ဒါ version အဟောင်းပဲ update မြင်လိုက်တယ်ပါတော့သူကသူ update မြင်သွားပြီလေမယ်စိတ်ပူစရာမလိုဘူးအဟောင်းဆိုလဲဒီမှာဒီလိုမျိုးလေးရမယ်ပါတော့တာဖိုင်နဲ့လာမယ်အဲ့ဒါကို zip ဖြည့်လိုက်ပါတော့ကျွန်တော်ဒါ limit မှာမဟုတ်လို့နော်ဟိုတချို့ဟိုဒီလိုစက်တွေမှာကြာရင်ဘယ်လိုလာမလဲမသိဘူးကိုယ့်အကူ install လိုက်ပါတော့ install တာတော့ install တယ်မထင်နဲ့ okay တော့ဒီအိုင်းမဲ့လေးဘာမှမခတ်ဘူးဆိုတော့เนาะပြီးကြာရင်ငါတို့ limit မှာဆိုရင်ဒီမှာ define ရမယ် wifi ရပြီးွားရင်ဒီမှာနည်းသေးနေမလားမသေးပါဘူး wifi ရပြီးွားဆိုရင်ဒီမှာမတော့ဘူးလားဆိုတော့ရှိရဲ့ဒီထဲဝင်လာအဲဒီမှာဒီလိုမျိုးငါတို့ right click နှိပ်ပြီးတော့ဖွင့်လို့မရအောင်အဲ့တော့ဘယ်လိုဖွင့်မလဲဆိုတော့ limit မှာဆိုရင်terminal ဖွင့်လိုက်ငါကတော့မြင်ရterminal ဖြစ်ဖို့ terminal ဖွင့်မှာရင် ls ခေါ်ခြင်းသူ့ permission မရှိရင် permission ပေးလိုက်ပါတော့ run လို့မရမှာပြောတာပါ okay dot slash star ပါဒါဆိုရင်ငါတို့ top browser ထားလာပြီမြန်မာပြန် contact လုပ်ပေးလိုက်သူကနည်းနည်းကြားတယ်သူကအဲ့ဒါမှပေါ်ရံဖြစ်သွားတယ်။အာပြီးကြရင်အဲ့လိုမျိုးပြောပြရစရာရှိသေးရဲ့။သူကဒီလိုမျိုးဟိုဖွင့်လိုက်တဲ့အခါကျရင်နဲ့တော့ကျွန်တော်ကြားဘူးတာပေါ့နော်။ဒီလိုမျိုးဒီလိုမျိုးပွင့်လာရမလား။သူပွင့်လာလိုက်မယ်တော့ဒီလိုမျိုးဟို full screen နေပါ යි သွားမလုံနဲ့လို့တော့ပြောကြပါပဲပေါ့နော်။တကယ်ဟုတ်လားမဟုတ်လားတော့မသိဘူး။ဘာလို့လဲဆိုတော့ဟိုဒီဟာကိုကျွန်တော် full screen လောက်လိုက်တဲ့အခါကျရင်သူရဲ့ဟို security group ပေါက်တယ်ပေါ့နော်။အရင်ဟိုသူရဲ့ပေးရတဲ့အဲ့လိုမျိုး save အပြည့်ဝမရဘူးအဲ့လိုပုံစံပေါ့နော်အဲ့ဒါကြောင့်ကျွန်တော်တကယ်တမ်းဟို save ဖြစ်ချင်တယ်ဆိုရင်ဒီပုံစံမဲတုံးပေါ့နော်သူရဲ့ security rule ရပြောတာပေါ့နော် okay ထားလိုက်တော့ဒါတွေကအဲ့မှာငါတို့ဒီမှာကြီးပထမဆုံးမြင်ရမယ်ငါကတော့ပြလိုက်မယ်ကွာဘာမှမဖြစ်ဒီမှာ set engine ရှိတယ်မြင်ရလားဒီမှာ set engine set engine ကြီးလဲအဲ့ဒါတက်တက်ကိုအဲ့ဒါငါတို့ဒီ top browser နဲ့ဆိုရင်ဒါ deep web ပဲတိုက်တာရှာအဲ့ဒါကြီးက deep web ကဟာတွေပဲokay no ဟောပြရင်ပြောစရာတခုရှိတယ်ငါတို့အနည်းနည်းလေးဘူးတူတာလေးပြောပြရမှာပေါ့နော်အာကျွန်တော်အရင်တော့အဲ့ဒီ security plus ပညာဒါနသင်တန်းတက်ခုတယ်
เนาะไอ้หูเสียคริสเตนน่ะตัวอ่ะหู US กะเนาะอ่ะมาตีไอ้หลูเลยตีเลยป่ะเนาะไอ้ security plus กูตับพูไอ้หลูเลยอ่ะมาตัวตรุไอ้เนาะอเมริกันไอ้ US มาก็ได้บลูဖြစ်เลยซอไอ้ top browser ของทาวน์เนี่ยขาจาย VPN คั่นมีมาทาวน์อ่ะบาโลเลยซอ VPN ไม่คั่นแม้ดาวน์ไลด์ได้ขาจายตรุหนีได้ไอ้โอสาจะละเลยป่ะเนาะไอ้เมนหูถ้าได้ไปดาวน์น่ะแหละเนาะหมုတ်ตายไม่ลงเนี่ยຫນ້າລູບລູບລູໄປມາອດິກະລະງາລູຣັນນິງໄປແຕ່ຕະບໍບໍຫນ້າລູກາບໍ່ລົງແນ່ຫມုတ်ตายບໍ່ລົງແນ່ບໍເນາະຫມုတ်ตายດີລົ້ມຜູ້ດ້ວຍດາວນ์ແນ່ລູຕືວ່າເທນນີ້ຫັ້ນເນາະອဲ့ລູမျိုးຈາງາລູອဲ့ລູမျိုး US ມາຊິແຍລູດີດາວນ์ຫຍັງຈາတော့ VPN ຄັນດາວມາຍາ VPN ຄັນດາວວ່າແດ່ບໍເນາະຕະແກລູດີຫາຍຕົ້ວດາວນ์ລາຍດີດາຍຕົ້ວດາວນ์ລາຍໂກອິນໂອສາຍောက်ລາມາບໍເນາະອဲ့ລູမျိုးຣັນນິງໄປແຕ່ສາမျိုးບໍເນາະອັນລະတော့ဟູປ ્યો ປຍາວ່າໂອເຄအဲ့တော့ဒီမှာဆောင်းဝဲထက်ထက်ကိုပေါ့နော်ငါတခုရှာကြည့်အောင်အဲ့ဒီဝက်ကဟာလေအာဒီမှာကဟိုဘယ်လိုပြောရမလဲဆမ်းပြမှုအဲ့ဒီဝက်ကိုပေါ့နော်ဒါပေမဲ့ဟိုအစင်မပြေလို့မဆမ်းပြတော့ဘာဆမ်းပြကျင်တာလဲဆိုတော့ကျွန်တော်တို့အဲ့ပညာရေးဝက်ဆိုက်တခုရှိရဲအဲ့ဝက်ဆိုက်ကကျွန်တော်တို့ပုံမှန်ဝင်ကြည့်ရင်ဝင်ကြည့်လို့မရဘူးဒါပေမဲ့ကျွန်တော်တို့ဒီမှာဝင်ကြည့်ရင်ဝင်ကြည့်လို့ရတယ်ပေါ့နော်အဲ့ဒါကအာကွက်ကိုရှာပြီးတော့ကြည့်ကြည့်လိုက်ပါတော့ပညာရေး website တခုပါပဲเนาะစမ်းကြည့်ကွာကွာဒီမှာတော့မပြတော့ဘောเนาะပြလို့လည်းမရဘူးဆိုတော့โอเคအဲ့တော့ငါတို့ကမင်းတို့အရန်စိတ်ဝင်စား how to have facebook ပေါ့โอเคเนาะ how to have facebook how to have facebook ဆိုရင်ဒီမှာကြည့်ငါတို့ရှာလိုက်ဒီမှာ how to have facebook three simple way လို့ပါတော့เนาะဒါကငါတို့ဒီဘက်ကဟာဒီမာကြီးဒီ how to have facebook ကိုငါတို့ဒီမှာ uu browser မှာရှာကြည့်မယ်အစက်ကိုရှင်းကြည့်ရှင်းကြည့်ဒီမှာဒီငါတို့ဒီဘက်မှာရှာတာ ਨੇ server web မှာရှာ ਨੇ ကွာချက်ဒီမှာ how to have facebook ဒီမှာလေအောင်တူရဖေးပေါ့ငါတို့ဒီမှာရလာတဲ့ result ကကြတော့မတူတော့ဒီမှာဆိုရင်မှနီလန်3လန်းအောင်ပြောတာเนาะနီလန်3ခုပေါ့ဒီမှာโอเคเนาะအဲ့ဒီမှာအားငါတို့ server ကဟာဒီနည်းနည်း result နည်းနည်းကွာမယ်ပေါ့เนาะအဲ့ဒါပြောပြချင်တာခဏနေဒီမှာဒါက debug ကဟာဒီနည်းတူတဲ့ဟာလေးရှိမယ်နားမှာနီလန်10ခုလို့ပါတော့ဟောင်းတူရ server account online free လို့ပါတော့เนาะ result မတူငါတို့ debug ကဟာကိုလာချကြည့်တော့ရှိလောက်တယ်ဒါပေမဲ့ဒီဘက်ကအဲ့လိုမျိုးဒီဘက်ကဟာဒီဟိုဘက်မှာသွားရှာသွားပြီးတော့ရှာတဲ့ခါကျရင်ရှိချင်မှရှိမယ်ပေါ့နော်အဲ့လိုမျိုးလေးလည်းရှိတယ်ဒါခေတော့ငါတို့ဒီမှာနည်းနည်းဝင်ကြည့်အောင်တခုလောက်ဒါကငါတို့ top browser နော် top browser သူက VPN နေများတော့နည်းနည်းလေးတော့လေးတယ်နည်းနည်းလေးတာပေါ့နည်းနည်းကြာတာ connection နည်းနည်းနှေးတယ်ပေါ့နော်နော်အဲ့လိုမျိုးဘယ်လိုလေးလာလို့ရမလဲဆိုတော့ငါတို့အဲ့ဒီ server နဲ့ dwork ကို reset တွေရှင်ကြည့်တခုခုရှာတဲ့ခါကျရင်ဟုတ်ပြီနော်အဲ့လားလေးကငါတို့ပို့ပြီးတော့မြင်သာသေးတယ်။ how to have facebook facebook account ဝင် without password ဒီမှာ။အော်ဟိုဘက်ကဟိုက်သွားလုံးခဏနေ။အဲ့တော့မြင်ရလား။နော်နော်အဲ့ဒီမှာမာမာလုံး normally ရေလုံး anonymously လုံး anonymous ရောဟာကာရီဆို anonymous okay နော်အဲငါဒီမှာတွေ့ပြီဗောနော how to a facebook account without password ဘာညာဗောနော်ဒါလေးဖိတ်တယ်လည်းပြင်ဖြစ်မယ်ဒါပေမဲ့ information တွေများတယ်ဆိုတော့ပြောပြတာနော်အဲဆိုငါတို့ဒီ website ကိုငါတို့ server web မှာဒီ website ရှိမလားနော်ခေါ်ကြည့်မယ်ပြပါဘာကွန်ဘရာဝဇာဖွင့်တာဟောပြန်ဖွင့်အောင်မယ်နော်ဒီဝက်ဆိုက်ကိုငါတို့ဒီဆိုက်ကငါတို့ဒီဝက်ကဆိုက်အဲ့ဒီဒီဝက်ကဆိုက်ကငါတို့ service web မှာရှိမလားမာရော page အဒါဆိုဒီမှာငါတို့ service web မှာရှာနေပြီ okay နော်အဲမရှိရရှိတယ်အဲရှိရရှိတယ်အဲနော်โอเคအဲ့ဒီဘက်ကဟာဒီဘက်မှာရှာရင်တော့တွေ့ရများတယ်။โอเคနော်ဒါပေမဲ့တချို့ဟာလည်းမရှိဘူး။โอเคနော်အဲ့လိုမျိုး UI ကိုဟိုဘက်ဒီဘက်ချိန်ပြီးတော့စမ်းကြည့်ပေါ့နော်။
Okay. အဲ့ဆိုရင်ထားလိုက်တော့အဲ့ဆိုဒီဒီဘက်ကကျွန်တော်ပဲခုနကပြောခဲ့တဲ့ပညာရေးဝက်ဆိုက်တွေကိုလိုက်ပြီးတော့စတန်ကြီးပေါ့နော်ဘာမှဟိုတစ်ခုဖြစ်မှာပူကြမလို့နော်မင်းတို့လာဖမ်းမှာလဲပူကြမလို့ဒီမှာကမတည်ဘူးဘယ်သူလုံးမှန်းလဲနော်တကယ်လို့တည်ဝိုင်းတာမင်းဖမ်းချိန်မှာဖမ်းမှာနော်ဘာလို့လဲဆိုတော့အဲ့လိုကွာဟိုအပြင်မှာတော့ဓားရိုက်တိုက်နေရလူနေတဲ့ကောင်တော့မှာတော့ဖမ်းချိန်မှာဖမ
ဲ့ဆိုငါတို့နောက်ဘက်ကိုဘယ်လိုဝင်မလဲပြောโอเคကျွန်တော်ဒီမှာခုနကတော့ဟိုအရှိမပြတဲ့ဗီဒီယိုမှာကျွန်တော်မီးပြော်ရတယ်ပေါ့နော်မီးပြော်ရတော့ကျွန်တော်ဒီမှာကြီးအချိန်ကြီးလိုက်12နာရီ50ဖြစ်နေပြီ2နာရီထိုးတော့မယ်ပေါ့နော်အဲ့ဒီအချိန်ကြမှာပြန်လာတယ်အဲ့ဒါကြောင့်ကျွန်တော်အခုဒီမှာဟို recording อ่ะဟိုအဆက်ဆက်မရှိဘူးဖြစ်သွားလိမ့်မယ်ပေါ့နော်ကျွန်တော်နောက်ကဟိုပြန်ပြဖို့ວ່າလဲပေါ့နော်အဆင်မပြေတော့ဘူးအဲ့ဒါကြောင့်ကျွန်တော်ဒီမှာအစ်စ်ထပ်ပြလိုက်ရေပေါ့နော်အစ်စ်ထပ်ပြမယ်ဆိုတာကျွန်တော်တို့ဟိုထောက်ဝက်ကိုဝင်တဲ့ပုံစံမျိုးပဲပေါ့နော်အာကျွန်တော်မြန်မြန်လေးပဲပြောလိုက်မယ်ညာလေးမိုးချုပ်နေပြီဆိုတော့เนาะအာဒီမှာ dot set engine လို့ရှာလိုက်ခုနကတော့ကျွန်တော် top browser ထဲမှာเนาะ top browser ထဲမှာအာ dot set engine လို့ရှာလိုက်အာပြီးကြရင်ကျွန်တော်ဒီအောက်မှာရှိမယ်အာဒီအောက်မှာအာဒီဟာလေးเนาะအာ best dot set engine 2022ဆိုတဲ့ဟာလေးမြင်ရမလားဒီမှာလေ dot set engine 2022ဆိုတဲ့ဟာကို link ကိုနှိပ်လိုက်ရင်ကျွန်တော်ဒီမှာဒီတိုင်းပေါ်လာမယ်ဒီတိုင်းပေါ်လာမယ်เนาะbus tower sign engine လို့ရှာလိုက်ရပြီ။ဟောဘယ်ရောက်ကုန်လဲ။နောက်အမ but မဒီဒီဒီ site ကိုရောက်ရရင်ကျွန်တော်အောက်မှာဒီမှာသူ့ရဲ့ sign engine တွေရှိတယ်။မ1 2 3 4 5 6 7 8 9 10 11ခုတော့ရှိတယ်။အဲ့ဒီ11ခုကိုတုံးပြီးတော့ကျွန်တော်တို့ဟို tower ထဲကိုကျွန်တော်ဝင်လို့ရတယ်။အဲ tower ထဲကိုဘယ်လိုဝင်မလဲဆိုတော့ဒီမှာသူ့ရဲ့ဖတ်ကားမဲ့ဟိုင်လေးပြောပြလာ။ဒီမှာ number 1ပေါ့နော်။ number 1ဆိုကျွန်တော်မှာဒီ link ကိုနှိပ်လိုက်ရပြီ။မှာ dot onion ဆိုတဲ့ဟာဒီ link ကိုနှိပ်လိုက်မယ်အဲဒါဆိုရင် तू က dot web ကိုရှာတဲ့နေရာရောက်သွားပြီဒီဟာကအားဒီမှာကြည့်လား dot onion တွေ့လားဒါဆိုရင်ကျွန်တော်တို့ dot web ရဲ့ site engine တခုเนาะအမှငါတို့က facebook hacking စာပြပေါ့ကွာဥမာရှာလိုက်မယ်အာ facebook hs facebook hacking scrvi ce ပေါ့เนาะ scrvi ce အဲ့တော့ငါတို့ဒီမှာရှာလိုက်မယ်အခုဒီ facebook hacking စာပြလို့ရှာနေတဲ့ဟာကငါတို့ဒီမှာဟိုကမှရှာနေရဒဝက်ကဟာဒီဗန်အဲဆိုရင်ငါတို့ဒီကြာလာတဲ့ဟာဒီအကုန်လုံးကငါတို့ဒဝက်ကဟာဒီဖေးနော်အဲဆိုရင်မကြီးငါတို့ hacking service ဆိုတဲ့ဟာဒီတစ်ခုကိုငါတို့ဝင်လိုက်မယ်အမကြီး dot onion နဲ့ဆုံးတယ်ဒီ site ကအဲ့ dot onion ကိုငါတို့အာ copy ကူးပြီးတော့ငါတို့ service ဝါမှာတွားရှာမယ်ဆိုရင်မရှိဘူးပေါ့နော်အမအဲ့ဒီမှာဒီကောင်ကအဲ့ link ကဒီမှာ copy ကူးပြီးတော့ paste လုပ်လိုက်မယ်။အဲ့ဒီမှာကြည့်လား this site can be used လို့ပြရတယ်။ဒီ service ဝါမှာမရှိဘူး။ okay နော်။အဲ့ဒီမှာ hacking service ဆိုပြရင်ဒီမှာရှိတယ်။ဒီနောက်အဲ့ဒီအိုင်းပဲတူတော့ဘာလည်းမပါဘူး။အဲ့ဒီမှာ contact တော့ပါလို့ပါတယ်။ hacking service email hacking social account ဘာညာနော်။ IP tracking တွေပါပါတယ်။နောက်ကိုယ့်ကိုအာစမ်းကြည့်လို့ရတယ်။ okay နောက်ပြရင်သူ့မှာ bitcoin တော့ပေးရမယ်။နောက်တည်းဖော်ပြချက်တွေရှိတယ်အဲဘိုင်ဘိုင်လဲဆိုတာပေါ့နော်โอเคအဲ့ဒါကငါတို့ဒီမှာ hacking service ကိုရှာတာโอเคနော်အမှမဟုတ်ဘယ်နဲ့ငါတို့ဒီမှာငါတို့ကြီးရံ gan seller SL gan seller လို့ပြောတော့အဲဒီမှာအဲ့ဆိုလဲငါတို့ဒီမှာ gan store market verify လို့ပြောတော့နော်ဝင်ကြည့်လို့ရရင်ငါတို့ဘာမှမဖြစ်ဘူးโอเคနော်ဝင်တော့မင်းတို့ဟိုလက်ဝယ်ရမှာ bitcoin နဲ့ဝယ်ရမှာနော်တကွိုင်တမ်းမောလည်းမနေဘူးပေါ့နော်ဒီမှာ dot onion နဲ့စုံတယ် okay နော်ဒီမှာဒီမှာမြင့်မာသူ့ရဲ့ contact ပေါ့နော်မှာ payment okay နော်ဒီက dot web site တွေတွေ့လားဒီမှာ gun store လို့ပါတော့ okay နော်ဒီမှာ dot onion လို့ပါတော့စုံတယ်ဒီဟာဆိုရင်ငါတို့ dot web က site တွေပေါ့ okay အဲ့ဆိုရင်ငါတို့ dot web ထဲကိုဘယ်လိုဝင်မလဲဘယ်လိုမျိုးဝင်ကြည့်လို့ရမလဲဆိုတာကိုသိသွားပြီပေါ့နော်မိုးလည်းတော်တော်ချုပ်နေပြီဆိုတော့ကျွန်တော်လည်းအိပ်ပါတော့မယ်ခဏနေကြရင် okay အဲ့ဒါဆိုရင်ကျွန်တော်ဗီဒီယိုလေးကဒီလောက်ပါပဲသိချင်တာရှိရင်ကျွန်တော်ရဲ့page ချက်ဘောက်ကိုလာမေးပါပေါ့နော် okay အဲ့ဆိုရင်ဒီမှာပဲကျွန်တော်တို့ရှင်းလိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်တွေ့ဆုံပါအောင်မယ်အားလုံးပါပါ